အားလုံးပဲမင်္ဂလာပါကျွန်တော်ကတော့တားလက်ပါကျွန်တော်ဒီတစ်ခါ Adobe Premiere Pro ထဲမှာ Chroma Key ဖောက်တဲ့အကြောင်းနဲ့ပတ်သက်ပြီးတော့ပြောပြပေးသွားမှာပါကျွန်တော်ရဲ့ Channel မှာဆိုရင် Adobe Premiere Pro နဲ့ပတ်သက်ပြီးတော့ Tutorial တွေ Tips and Tricks တွေကိုတင်ပေးနေတာပဲဖြစ်ပါတယ်ဒီတော့နောက်ထပ်လာမယ့် Tutorial တွေကိုဆက်လက်စောင့်ကြည့်နေတယ်ဆိုရင်တော့အောက်က Subscribe Button လေးကိုနှိပ်ပြီး Subscribe လုပ်ထားပေးဖို့မမေ့ပါနဲ့ခင်ဗျာအဲဒါဆိုကျွန်တော်တို့ Adobe Premiere Pro ကိုတစ်ချက်သွားကြည့်လိုက်အောင်โอเคကျွန်တော်ဒီ timeline ထဲမှာ chroma key နဲ့ video တစ်ခုထည့်ထားတယ်โอเคဒီမှာတော့နောက် video clip တစ်ခုကတော့ကျွန်တော်တို့ background ထည့်မဲ့ video clip ပါโอเคဒါဆိုကျွန်တော်တို့စလိုက်ကြအောင်ဒီတော့ကျွန်တော်တို့ပထမဆုံး chroma မဖောက်ခင်မှာဒီ chroma အစပပလေကိုကျွန်တော်တို့ pan tool လေးနဲ့ mask အုပ်လိုက်မယ်အဲ့လိုလဲဆိုတော့ကျွန်တော်တို့အဲ့လိုမျိုး mask အုပ်လိုက်ခြင်းအပြင်ကျွန်တော်ဘေးနားမှာရှိတဲ့ဒီ shadow အနက်တွေအရေးကြနေတဲ့နေရာတွေအမဲတွေစသဖြင့်အဲ့ဓာတွေကိုကျွန်တော်တို့ရှင်းရတာနည်းနည်းတက်တာဝါတာပေါ့ Okay ဒါဆိုရင်တော့ကျွန်တော်တို့ဒီမှာ mask အုပ်လိုက်ပြီး Okay ဒီနေရာတွေဆိုရင်ကျွန်တော်တို့နည်းနည်းလေးပြန်ညှိမယ်အဓိကကတော့ဒီထဲမှာရှိတဲ့ character ပေါ့နော်ဒီလူရဲ့ movement တွေ mask အပြင်ကိုရောက်မသွားဖို့အရေးကြီးပါတယ်ခေတ်အရဆိုကျွန်တော်တို့ character ရဲ့လှုပ်ရှားမှုတွေက mask အုပ်ထားတဲ့ထဲမှာလွတ်လွတ်ကင်းကင်းဖြစ်သွားပြီပြီးသွားပြီဆိုရင်တော့ကျွန်တော်တို့ effect ထဲကိုသွားမယ် effect ထဲမှာattract key ကိုယူမယ် attract key ကိုကျွန်တော်တို့ green screen video clip ထဲကိုထည့်လိုက်မယ် okay ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာ key insert လုပ်တော့မယ် key insert လုပ်တော့မယ်ဆိုရင်ဒီမှာ key color ဆိုရဲ effect control ရဲ့ကိုတော့ကြည့်လိုက်ရင် key color ရှိတယ် key color ပြီးတဲ့အခါ color tool လေးကိုယူမယ်ပြီးသွားရင်ကျွန်တော်တို့ဒီအစိမ်းနေရာကိုဆွဲဆုပ်လိုက်မယ် okay ဒါဆိုရင်ကျွန်တော်တို့ဒီမှာscreen က green screen က key in လုပ်ပြီးသွားပြီ။ဒါမဲ့ကျွန်တော်တို့ဒီမှာ ns အဖြူစားတွေကြံနေအဖြူရောင်တွေအဖြူစားတွေကြံခဲ့တာကိုတွေ့ရမယ်။ key ပြီးသွားရင်တော့ကျွန်တော်တို့ဒီမှာရှိတဲ့ output ထဲမှာ alpha channel ကိုရေးပေးလိုက်ပါ။ key ဒါဆိုရင်တော့ကျွန်တော်တို့ဒီအဖြူနဲ့အနက်နှစ်ရောင်နဲ့ကျွန်တော်တို့စပြီးတော့ဘေးနားမှာရှိနေတဲ့အဖြူတွေအနက်တွေကိုရှင်းရှင်းလင်းလင်းဖြစ်အောင်စပြီးတော့လုပ်တော့မယ်။ Okay ပြီးသွားရင်တော့ကျွန်တော်ဒီမှာရှိတဲ့ make generation နဲ့ဝင်လိုက်မယ်။ပြီးသွားရင်ကျွန်တော်ဒီမှာရှိတဲ့ transparency ကိုကျွန်တော်တိုးကြည့်လိုက်ပါ။ Okay ဒါဆိုရင်ခုလိုမျိုး character ပါအမဲတွေဝင်လာတာကိုတွေ့ရမယ်။ Okay ကျွန်တော်ဒီမှာရှိတာလူ character ဒီလူကအဖြူတည်တံ့ဖြစ်နေဖို့လိုပါတယ်။ပြီးသွားရင်တော့ကျွန်တော်ဒီမှာရှိတဲ့ highlight ကိုလည်းကျွန်တော်တို့တိုးလိုက်ရင်ဒီဘက်မှာ highlight ထိနေတဲ့နေရာတွေကအဖြူွက်တွေထလာတာကိုတွေ့ရမယ်။အဲ့တော့ကျွန်တော်နည်းနည်းပြန်လျှော့မယ်။ Okay ပြီးသွားရင်တော့ကျွန်တော်ဒီမှာ shadow လည်းကျွန်တော်ကစားကြည့်မယ်။ shadow လျှော့လိုက်ရင်လည်းဒီမှာအနက်တွေတက်လာမယ်။လူရဲ့ခန္ဓာကိုယ်မှာအင်းကြီးနေရာတွေ shadow အနက်တွေတက်လာ။ Okay အဲ့ဆိုကျွန်တော်အရင်မလျှော့ဘူးသူ့ကိုလည်းပြီးသွားလို့ရှိရင်တော့ကျွန်တော်ဒီမှာ pedestal pedestal ကိုလည်းကျွန်တော်တို့ဒီမှာကစားကြည့်လိုက်ပါ Okay ဒါဆိုရင်တော့ကျွန်တော်ဒီဘက်ကဘေးကအဖြူစားတွေဖြည်းဖြည်းနဲ့ပျောက်သွားပြီ Okay ဆွဲတင်လိုက်မယ် Okay ဒါဆိုရင်တော့ကျွန်တော်ဒီမှာလူရဲ့ခန္ဓာကိုယ်ကအဖြူရောင်ဖြစ်ပြီးတော့နောက်ခံ background ကအမဲရှင်းရှင်းလင်းလင်းဖြစ်သွားပြီ Okay ဒါဆိုရင်တော့ကျွန်တော်ဒီမှာ key in လုပ်တာအဆင်ပြေတယ်လို့ပြောလို့ရတယ်ဒီအောင်မှာရှိတာကတော့ကျွန်တော်တို့ဒီမှာ make clean app Okay ဒါအောင်မလုပ်ခင်မှာကျွန်တော်တို့ခုနက output ကို alpha channel ပေးထားတာကို composite ပြန်ပြောင်းလိုက်မယ်ပြီးသွားလို့ရှိရင်တော့ကျွန်တော်တို့ဒီမှာမြင်နေရတဲ့ view ကို percentage ထပ်တိုးလိုက်မယ်ဒါဒါဆိုကျွန်တော်နည်းနည်းကြီးကြီးလေးမြင်ရပြီဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒီအနာသက်တွေပါတွေကိုတည်တည်တတ်တတ်ဖြစ်အောင်လို့ clean လုပ်မှာပါ
โอเคဒါဆိုဒီမှာမြင်ရတဲ့အတိုင်းကျွန်တော် choke ကိုတင်လိုက်ရင်ကျွန်တော်ဒီဘေးသားတွေကမလိုအပ်တဲ့နေရာတွေကဘေးသားတွေကယော့သွားတယ်ရှော့လိုက်ရင်ဘေးသားတွေတိုးလာတယ်ဒါလေးတွေကိုမြင်ရမှာပါအဲ့ဒါတော့ကျွန်တော်အလင်းထီထားတဲ့နေရာလေးတွေ highlight နေရာလေးတွေပါအဲ့ဒါလည်းကျွန်တော်လိုသလောက်ကိုလိုသလောက်ကစားပေးမယ်โอเคအရင်တင်လိုက်ရင်လည်းကျွန်တော်တို့ဒီမှာအတိကွတိတီတီပြတ်သွားတာကိုတွေ့ရမယ်အဲ့လိုမျိုးလည်းဖြစ်လို့မရပါဘူးပြီးွားရင်တော့ဒီအောက်မှာရှိတဲ့ soft tan soft tan အကြောတော့ကျွန်တော်ခုနဒီအခုမြင်နေရတဲ့ဒီခန္ဓာကိုယ်ရဲ့အနာသားလေးတွေကညံ့ညံ့ညော်လေး smooth ဖြစ်နေဖို့ soft tan ကိုတုံးတယ်ဆိုတော့ soft tan နဲ့ညှိလို့ရတယ်သူ့ကိုလည်းခုနလိုပဲကြမ်းကြမ်းဖြစ်မနေပဲနဲ့နုနုလေးဖြစ်နေအောင်လို့နည်းနည်းလေးတင်ပေးလိုက်မယ်ပြီးွားပြီဆိုရင်တော့ကျွန်တော်အောက်မှာspace pressure ကိုတွက်ကြည့်မယ် space pressure မှာဒီ saturation ရှိတယ်ဒီ saturation ကဘာလဲဆိုတော့ကျွန်တော်တင်လိုက်လို့ရှိရင် color လုံးဝပျောက်သွားတယ်အဖြူမဲပုံစံဖြစ်သွားမယ် short လိုက်လို့ရှိရင်ကျွန်တော် color တိုးလာမယ် okay ဒါလည်းကျွန်တော်တို့ကိုလိုအပ်တယ်လို့အသုံးပြုလို့ရတယ် color အတင် short နဲ့ဒီ color ရဲ့ saturation ကို short အတင်လုပ်တဲ့ဟာပဲဖြစ်တယ် okay ဒါဆိုကျွန်တော်တို့ကျွန်တော်အခုမြင်နေရတဲ့ view ကို fit ပြန်လုပ်လိုက်မယ်ကျွန်တော်တစ်ချက်ကြည့်ကြည့်မယ်ချိုးနေရာတွေမှာတော့ကျွန်တော်တို့တေချာမြင်အောင်လို့အနီးကပ်ချဲ့ကြည့်တာပိုကောင်းပါတယ် KD နေရာတွေဆိုရင်ဒီမှာအမဲကွက်တွေ spot လေးထားနေတာတွေ့ရတယ်အဲ့မျိုးမှာကျွန်တော်တို့ဒီဘက်မှာလူမာရှိတယ်လူမာကီးနေတစ်ချက်ကစားကြည့်ပါအဲဆိုရင်တင်လိုက်လို့ရှိရင်ကျွန်တော်ခုနပြောလို့အမဲကွက်တွေ spot တွေကပိုပြီးထင်းထင်းရှားရှားဖြစ်လာတယ်။နည်းနည်းလေးလူမာရဲ့ values ကို short ကြည့်မယ်။ Okay ဒါဆိုရင်ကျွန်တော်ဒီမှာပြေသွားတာကိုတွေ့ရမယ်။ Okay ကျွန်တော် fit ပြန်လုပ်လိုက်မယ်။ပြန်ကြည့်ကြည့်မယ်။ Okay ဒါဆိုရင်တော့ကျွန်တော်တို့ဒီမှာ key in လုပ်တဲ့ခါကတော့ပြီးဆုံးပြီ။ကျန်တာကတော့ကျွန်တော်တို့လိုသလိုဒီဘက်မှာရှိတဲ့ခုနကကျွန်တော်ပြောခဲ့တဲ့ values တွေကိုလိုအပ်သလိုအသုံးပြုပြီးတော့ကိုရိုက်လာခဲ့တဲ့အယုတ် green screen အယုတ်ပေါ်မူတည်ပြီးတော့ဒီ values တွေကိုအသုံးချရမှာပဲဖြစ်တယ်။တစ်ခုနဲ့တစ်ခုတော့တူချင်မှတူလိမ့်မယ်။ဘာဖြစ်လို့လဲဆိုတော့ပေးထားတဲ့ lighting တွေ color တွေပေါ်မူတည်ပြီးတော့ကျွန်တော်တို့ကလိုတို့ပူရှော့အနေနဲ့ဒီ setting တွေကိုအသုံးပြုရမှာပဲဖြစ်တယ်။ဒီခါမှာကျွန်တော်ဒီအောက်မှာ background ကိုစပြီးတော့ထည့်လိုက်မယ်။green screen ရဲ့အောက်မှာကျွန်တော် background ကိုစထည့်လိုက်မယ် okay အဲ့ခါမှာကျွန်တော်အခုလိုပဲမြင်ရမှာဖြစ်တယ် okay ပြီးွားပြီဆိုရင်တော့ကျွန်တော်တို့ color menu ထဲကိုသွားမယ်ကျွန်တော် green screen လောက်ထားတဲ့လူရဲ့ video ကို click ထောက်လိုက်ပါပြီးွားပြီဆိုရင်တော့လိုအပ်သလိုဒီမှာကျွန်တော်တို့ color နဲ့ lighting တွေကို background နဲ့အစီအပြေအောင်လို့ညှိယူရမှာပဲဖြစ်တယ် okay ဒါဆိုရင်တော့အားလုံးပဲ green screen chroma key ဖောက်တဲ့ဟာကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ကျွန်တော် channel လေးကိုလည်း like and subscribe လုပ်ပြီးတော့နောက်ထပ် video အသစ်တွေစောင့်ကြည့်ပေးဖို့မမေ့ပါနဲ့ခင်ဗျာ